Saya kerja saya di kongtai ayat. Kosa tahun ni mahu mune jauh ego. Yang kami utam mune nasi. Mahatani duka jangan ayat. Senang ayat sesiapa ni kat cema bilu kebar eh. Di kana aku wayan nengah ye lupa gambar dulu ni. Macam ada mika, cina dulu macam jalan lumiau lade. Kugoji, kujemi, manila dan sade. Sisa sisa mula sejauh na kongsong dulu. Tetapi mula sejauh na kongsong dulu. Biar sabi nubi nya tanya macam bogo dulu ni. Saya ada kong daya ye. Sui mui sui di sungai sot dia ok jawab ade. Manila, Jimmy, manila.我们马上推荐的，那比如说嘛，我话的现在就是，我送的送的蛮便宜的，我们买主要的就是，那叫那边的嘛，对吧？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 对
ြည်သူလူထုကလိုလားတောက်တာနေခဲ့ဒီမှာ64နှစ်ကြာမြင့်ခဲ့ပြီဖြစ်ပြီးလက်တွေမှာဆောင်ရွက်မည်ဆိုပါကနှစ်ပေါင်း60ကျော်ဝေးခဲ့ရတဲ့ငြိမ်းချမ်းရေးကိုပြန်လည်ရရှိနိုင်သည့်လမ်းကြီးပွင့်လာနိုင်ပွဲရှိကြောင်းစသည့်အချက်တွေကိုငြိမ်းချမ်းရေးပြန်ကြားလောင်းမှာထည့်သွင်းရေးသားထားပါတယ်ဆရာကြီးဟာ1934ခုနှစ်ဖေဖော်ဝါရီလထုတ်တက္ကသိုလ်သိပ္ပံမဂ္ဂဇင်းမှာမြိုင်းတစင်ကလောင်အမည်ဖြင့်မုံပြာရီဝတ္ထုကိုစတင်ရေးသားခဲ့ပြီးနောက်ပိုင်းမှာဒဂုံတရားအမည်ကိုခံယူခဲ့ပါတယ်။ထို့ပြင်ကလောင်အမည်မျိုးမျိုးဖြင့်စာပေရုပ်ရှင်ပကြီးဂိတအနုပညာနိုင်ငံရေးစတဲ့ဝေဖန်ရေးဆိုင်ရာဆောင်းပါးတွေကိုရေးသားခဲ့ပါတယ်။ဆရာကြီးဒဂုံတရားဟာမြန်မာနိုင်ငံလုံးဆိုင်ရာကျောင်းသားသမဂ္ဂရေနံမြေစီယုံရေးကိုယ်စားလှယ်တက္ကသအမှုဆောင်အိုးဝေမဂ္ဂဇင်းအက်ဒီတာမြန်မာနိုင်ငံစာရေးဆရာအသင်းဥက္ကဋ္ဌတာဝန်များကိုဆောင်ရွက်ခဲ့တဲ့အပြင်တရုတ်မြန်မာမိတ်ဆွေဖြစ်အသင်းချုပ်အမှုဆောင်မြန်မာဆိုဗီယက်ယဉ်ကျေးမှုနှင့်မိတ်ဆွေဖြစ်အသင်းချုပ်အမှုဆောင်ကမ္ဘာငြိမ်းချမ်းရေးကွန်ဂရက်မြန်မာနိုင်ငံအမြဲတမ်းကော်မတီဒုတိယဥက္ကဋ္ဌတာဝန်နဲ့မြန်မာနိုင်ငံကဗျာဆရာသမဂ္ဂဥက္ကဋ္ဌတာဝန်တွေကိုထမ်းဆောင်ခဲ့သူလည်းဖြစ်ပါတယ်လာမယ့်မေလ10ရက်နေ့ဟာဆရာကြီးတကုံတာယာရဲ့အသက်63နှစ်ပြည့်မွေးနေ့ဖြစ်ပါတယ်ခင်ဗျာ။